อันระบุรามีเมืองลาใจหองชื่อรู้จริงเอกมหาบัณฑิตมุ่งเสียรพยาจียังคงอยู่ในตังอาเนียอาหัวจารมีดอเสียรอารมณ์ดีเลยตอนนั้นวันเดียวยังคิดจะยาวปีติกาลลาจารเศรษฐีตุวาจีตุกุนจีตุมียาตุดูจากคุ้มยามันเราก็รู้อาเจนดีวิวานาเดชะในสังหุกดาบสายนิยสัตย์ดาโรธรรมาวดันติอายุวันโนตุขามลานุธรรมาวดาปาริโรจิมีลานิเรตุเอคนนั้นก็ที่เขาบูชาคุ้มยามันเราก็รู้อาเจนีอาจงจ่ออายุเป็นเพียงเนี้ยได้เสียมุกเลยพระมรดกเสียนาคจูบไปเลยไหมสุราสารมารีเช่นนี้เรื่อยๆวิเดรุวะเลยสาจพุนิพิชิตีเอริกามาเจลอะไรมาเอริกาเชลุโอ้งาเราคนนี้กายกรรมจิตกรรมนวกรรมเช่นแต่จิตตุวาจิตตุคงจิตตุมีอายุกระว่าเช่นที่อายุสุราได้เสียมุกเลยพระมรดกจูบไปเลยไหมลูกมาจะทำมาวิวานาเดชะนิสังตาปสายนอสัตตาโรกอายุวันนะเช่นสัตว์ที่ดีเลยเปรียบเสมอเลยมาทุกข์สุดเลยคุยช่างตาเช่นสิช่างตาเช่นกุลียาลิเมสระมัดดับบุตลอดสุดเลยเปรียบดีตามนาจีกุลจิวจันทร์นี่เดออายุบลานเลยเปรียบเสมอเลยเมสระคนงาสิโคจินดีหุดอเจ้าหน้าที่นารู้จักบุตรสมัครทุนต้องบอกชิดเดอก็ตั้งละสัตว์ที่ดีโลเจ้าเราอยู่ในตำบลบีริกาลากุเช่นเดียวกันที่วิริยมยากาตรีเบรดสบู่กู้ตาวนาจิกุกู้ส่งเทลูเรสบู่เช่นเดียวกันอัตถุนิเรตรีอย่างมะกูเอวัดว่าแกดีชีโดตรีบัดเดียดีชีมาทายน์ดอกบ่าวยายน์เลี้ยงไอ้สุรากุเลมอารมณ์ดีดีรักเชื่อปานิเอริตรีบัดยายน์เลี้ยงว่าเลี้ยงบริเวณสุรเจ้าเนี่ยดูเรปริเวราชเฉลี่ยปัญญาเรื่องคุยกับวาลีมาสุรากูยังยังยังตีวิราชิตเจ้าด้วยวิราชยังลาบีโออาราเปียเช่นดีเช่นเดียร์เลยกำลังเสียมุจิโกขันกันลูกตัวมุจยาบาสุเรปังกงสิเปเรสุรากูมาที่ยามาจัลลิกิจิโอมาโรลูกนี่ได้ลูกค่ะသာသနာ့ဝန်ထမ်းရဟန်းရဲ့လို့ဖြစ်ပြီးဒီကလာနေရတဲ့အချိန်သာသနာအကျိုးတည်ဖို့နေကြပါလားဆိုတော့တန်မြတ်မရှိဘဲနဲ့ရက်ဆောင်ပါဆိုတာကိုလည်းတပည့်တော်များကတိုက်တွန်းပါတယ်အားလုံးတန်ခါတွေကိုဒါကြောင့်ဒေရပါလာတဲ့အချိန်ကိုဒေရမလာတဲ့အချိန်ကံမောင်းရှင်ရေမတည်နိုင်ရေမတည်ရေမတည်နိုင်လို့ရှင်ကြာမပွက်နိုင်ဆိုတဲ့တက္ကရာဆရာကိုတည်ပြီးသားဖြစ်တဲ့အတွက်အရှင်ဘုရားများသည်ဒီရည်တိုက်မှာဇာပရိယတိသာနာတော်ကြီးကိုဆရာဆရာတော်ရင်းနဲ့ရှင်ပြန်ရတာဒီကိုရွက်ဆောင်နေခြင်းဒီဩတိုက်တယ်တဲ့အခါမှာဖောင်ဒေးရှင်းဆိုတဲ့ပုံမြင့်ကြီးအရေးကြီးဆုံးဖြစ်တယ်ရှင်ပြန်ကတိုက်ကပရိယတိသာနာတော်ကြီးကိုအထူးတလဲအားပေးနေခြင်းကြောင့်ပရိယတိခိုင်မြဲမှုမှာဖြင့်ဒုတာဝံပဲဆိုတော့ဒါအားလုံးတဏှာတွေမှတ်ဖို့ပါဘူးအခုပြိပတ်တယ်ယမနာချွန်းကားနေတယ်ဆိုတာလဲရှင်ဖျားလို့သိပါတယ်အဲ့ဒါပဲလို့ပုဂ္ဂိုလ်တုံးဆိုတော့အထူးမြားရှာနေလို့ရှိရင်ဖြင့်သက်တေသာရကဟာဝေးပါတပည့်တော်ကိုယ်တိုင်နှစ်ပေါင်း30ပြိရိတဏှာတွေချလာပါတယ်တန်ခါတော်တော်မှာ200လောက်ရှိပါတယ်ဒါတော့ဒီအောင်ဖြတ်ဒီကိုပြိတိကာလလာခဲ့ခြင်းကြောင့်လေအခုဝန်ညားလို့အစရှိတော့ဒီနိုင်ငံမှာဒါရရဆောင်နေကြတယ်ဒီလိုကျေကျေကဲနဲ့ရှားရှားမှရှားပါအဲ့ဒါကြောင့်ငါလည်းဒီလမ်းကတက်လာတော့ကျုံတဲ့အခါမှာငါလိုပဲအပိတ်ကျင်တဲ့နှစ်ပေါင်း30 40 50တိုင်တိုင်ပြည့်ရည်သာသနာတော်ကြီးကိုဖြင့်ကံမောင်ကြီးကိုဖြင့်ဘယ်တော့မှကျိုးမပေါက်ရအောင်ငါတို့ရဆောင်မယ်ဆိုတဲ့ဥစ္စာတပည့်တော်ကိုမူချပြီးတခါလားအခုမသားနေတဲ့ပုဂ္ဂိုလ်များကလည်းဒီကံပေါင်းဖြင့်မကျိုးမပေါအောင်စောင့်ရှောက်ကြပါဆိုတော့ပရိယတိကံပေါင်းကြီးဖြင့်ဆယ်ပြောင်းဆယ်ကြပါဆိုတာကိုဖြင့်ပြိပြလိုက်ပါအရှင်ဘုရားများကမဆယ်တော့ပါဘူးဆိုလို့ရှိရင်ဖြင့်ဘာသာပြောက်သာသနာပြောက်ပြီးငွေတဲ့ပုဂ္ဂိုလ်အလုံးစုံအကုန်အပယ်ရောက်
แล้วอย่างบาตาเปี่ยวตากนาเปี่ยวกว่าเลยရှင်ဖြင့်ဝဲတဲ့ပုဂ္ဂိုလ်အပေရောက်ဖို့ကိုကဲတင်နေသောကြောင့်အရှင်ဘုရားမြတ်ဤအထုတ်နေတဲ့ပရိယဟာဇာတိတလုံးအန်လိုက်လို့ရှိရင်လည်းဥပနိဒ္ဒပြေလျှောပါပဲဓမ္မတွေပေါ်နေအာကြီးသောအကြောင်းဖြစ်ပါတယ်မျက်လုံးကနေကုန်မျက်လုံးဖွင့်ရမယ့်နေရာဌာနမှာပရိယတည်းဖြစ်သောဓမ္မရေးသေးတာလည်းမျက်လုံးကကိုမျက်လုံးဖွင့်ပေးနိုင်တယ်ဆိုတော့ကြောင့်သူဟာဥပနိဒ္ဒပြေရှိဖြစ်ပါတယ်အာကြီးသောအကြောင်းကိုဥပနိဒ္ဒပြေရှိလို့ဆိုရတယ်အဲ့ဒါကြောင့်ရှင်ဘုရားတို့ဒီတတိတော်တို့ကိုသတိဝါကြီးဖြစ်တဲ့ပုဂ္ဂိုလ်ပြောဆိုတဲ့စကားကိုယုံကြည်လေးစားတော့ဖြင့်တော့ဓမ္မောင်ကြီးမကြိုးဟာငါမကြိုးမပေါက်ရအောင်ဖြင့်ငါတို့တာဝန်ယူပါတော်ဘောဆိုတဲ့စိတ်နဲ့မွေးပြီးဒီကလာပရိယတ်ဒီသာသနာတော်ကြီးကိုဖြင့်ချင်းမြောက်ဖြစ်အောင်ချင်းမြောက်ပါတမ်းမြောက်ဖြစ်အောင်တမ်းမြောက်သင်ကြပါဆိုတာကိုလေးစားစွာနဲ့ပရိယပရိပပြောဆိုနေတဲ့တတိတော်ကအရှင်မြတ်များအားညာစွာစိုက်တွန်းပြီးဒီကလာအကျိုးရှိပါလို့ရှိသောကြောင့်တယောက်တည်းဆောင်လို့တပည့်တော်တယောက်တည်းပြိယဆောင်နေလို့ပြိပတ်ဆောင်နေလို့မပြီးပါဘူးအကုန်လုံးကဆောင်နိုင်တဲ့ဆိုင်းရဲ့တတိရှိလေတော့ကြောင့်လေဒီကူညီဖြင့်အားမလျှော့ပဲနဲ့ပြိယကူညီနဲ့ပေးကြပါဆိုတဲ့ဥစ္စာကိုဖြင့်တပည့်တော်ကများစွာတိုက်တွန်းပါအဲ့ဒီပြိယကွယ်လို့ရှိရင်အခုပေါ်နေတဲ့ဝိပဿနာပြိပတ်ဆိုတာဒကာဓမ္မတွေအားလုံးကတန်ခါများတော့ကံမောင်ကျိုးလို့ရှိရင်ရည်တည်ကြမရှိဘူးဆိုတာအကြီးကျယ်ဖတ်ပြီးတကလား။ဩငါတို့ချက်လိုက်လို့ရှိရင်ဖြင့်ငါတို့ကလုံလဝရိယသံဃာတွေလျှော့လိုက်လို့ရှိရင်ဖြင့်အကုန်ဖြင့်ဒလဟောအပေသွားဖို့ဆိုတာကိုငဲ့ညာသွားဖြင့်ပရိယကိုကျိုးစားစီတဲ့ပုံမူပြီးကျိုးစားကြပါဆိုတာကိုလည်းတိုက်တွန်းရင်ဒီကနေပြီးတကလားသတိပေးပါလေ။အဲဒီပရိယမှာရှင်ဘုရားများကလေလူရှုလိုက်ကြတော့မယ်ဆိုလို့ရှိရင်မြတ်ခုပြောတဲ့ပရိပတ်ဟာဒီလူတွေသိရင်သွားတာပရိပတ်မှာအထမြောက်သေးတော့ပရိဝေဒဆိုတာအထမြောက်ဖို့ရတယ်အလွန်ခဲနေဖြစ်လေတော့ကြောင့်ငါတို့ကအုံမြစ်စ်ငါတို့ကသာသနာအခြေပြစ်ပါဠိတွေမရောက်ပါဘူးပရိယတ်ဒီမှာသာသနာဒီတယ်ဆိုတော့ပါဠိခဏခဏတွေ့နေကြတာမလိုပါဘူးအဲ့ဒါကြောင့်ပရိယတ်ဒီသာသနာတော်ကြီးကိုရက်ဆောင်နေတဲ့ပုဂ္ဂိုလ်တွေချင်းငါတို့ပဲအကျိုးရှိသလိုသတ္တကောဘာထူးမှာတော့ဆိုတော့ဒီသိမျိုးမပေါ်ဘဲနဲ့ဇာမသိလို့ရှိရင်ခန္ဓာရှိကိုမသိပါဘူးဇာမရှိလို့ရှိရင်ဖြင့်ခန္ဓာရှိကိုမသိပါဘူးခန္ဓာရှိကိုမသိဘူးဆိုရင်မဉ္ဇဏ်ဖွဉ္ဇဏ်မပေါ်ပါဘူးဒါဖြင့်မဉ္ဇဏ်ဖွဉ္ဇဏ်ပေါ်ခြင်းကြောင့်ဒီအားလုံးသောသံဃာများတို့ဇာရှိကိုဉာဏ်နဲ့သိမှဒီဟာဒီရင့်ကျက်ပြီးမဉ္ဇဏ်ဖွဉ္ဇဏ်ဖြစ်နိုင်ပါလေသာမပါပဲနဲ့ပြီးတယ်ကျွမ်းတယ်ဆိုတာကဖြင့်ဘုရားပြိနိဗ္ဗာန်စံသွားလို့ရှိရင်ဖြင့်သာသာမရှိတော့ဘူးပြိယတာမရှိတော့ဘူးဆိုဘုလောက်ရှိပွဲတာကြာလာပါပြီဘယ်လိုသာနာငါးတော့ထားခဲ့ထားခဲ့လူပြောက်သွားတယ်ဆိုလို့ရှိရင်ဗျာအလုံးသောသံဃာများတို့အလုံးစုံဘာသာရေးကိုအရင်ကနေပြီးဆွဲလိုက်တယ်လို့ပြုတ်ကွက်တော့ပါလေဒါကြောင့်ဒီကြားရိုက်မှာဆရာတော်ကြီးတွေဖုန်းထားလို့ဘုရားကောင်းတဲ့ညတော့ကိုတဲ့ကံကပုဂ္ဂိုလ်တပိဒါဤတိလက်ဖြစ်နေတဲ့အတွက်အာသေးသောအဖြစ်ရှင်ပြန်ရသည်ငါတို့ဘာလို့ဆရာရှိသေးသလုံးဆိုတဲ့ဥစ္စာကိုလဲလို့ဆရာရှိတဲ့လို့ကဒုလုံနေတဲ့လို့အကြီးဆုံးပေါ့ကွာသူပြီးဆုံးရချက်ချလိုက်အဲဒီကဲတော့ဆုံးရချက်ချလိုက်လို့ရှိရင်ဖြင့်တဲ့အားလုံးညာကမြို့မှာရှိတဲ့လူပေါင်းတပန်းကျော်ခွန်သိန်းကျော်အစရှိသည်တော့ဗုဒ္ဓဘာသာမှန်ကမနေ့ကရင်ရှင်မြန်းကဆုံးကကြွားလောက်ကြီးတဲ့ကမ္မလောကကုသဖြစ်ပါသေးတယ်ရှင်မြန်းကဒါမီသီလပေးခဲ့လဲသီလကုသဖြစ်ပါသေးတယ်ဟာဒီလိုချင်းကဒီလိုကြံဟဲ့လို့ပြောလို့ရှိရင်အပရိယကယူပြောရတဲ့အတွက်သူတို့မှာပဲလေးပါးတကားဖတ်ပိတ်နိုင်တဲ့ဆိုင်းရဲ့ဇတိရှိတယ်မပိတ်နိုင်တော့သူတို့တင်ပေးခဲ့တဲ့အသေးပဲရှိပါတယ်အဲ့ဒါဘုရားပေးပါလိမ့်မလုံးလို့မေးတော့ပရိယသင်ထားတဲ့ပုဂ္ဂိုလ်မို့ပရိပါကြောင့်ပြောပြီးဒီကလာသူတို့တင်ပေးခဲ့တယ်နိဗ္ဗာန်ပို့ပေးခဲ့တယ်ဆိုတဲ့အစအချိန်နဲ့ရောက်ရှာတော့အရှင်ဘုရားပြန်အားထုတ်နေတဲ့ပရိယမတပါကိုးစားရမရှိပါဘူးဒါကြောင့်အဝေရဟောမိဆိုတာသာထားပြီးသဗ္ဗေသတ္တဝေယဟွန်တုဆိုတာခေါင်းကမြစ်တာပို့ရတဲ့ခါမှလည်းမြစ်တာပို့နေတော့စာအာလုံးကပုဂ္ဂိုလ်ကျမ်းမာပါစေဆန်းသာပါစေဆိုတော့မြစ်တာသမထဖြစ်ပါတယ်
ยังไงแม่ได้ได้ปัญญาอุตลุงละบาระสมาธิดีโลชุเอดีโลมาดีโลเจนดีโลมาอะไรเนี่ยยอมนี่เฮ่โซบีเช่นเดียวกันปริยัติเช่นเดียวกันสมาธิเช่นเช่นรูปธรรมยานีปัญญาบีกาลนิพพานบีจังยอมนั่งบาระสุรากุลตีดิชาจะยังจีบีกาลนารูเราเนี่ยได้ละวะยี่จีจงเราจะคู่งาเราไก่ท้าวาลาสุรากุลเช่นเบคามะมาชอบเชื่อปานเนี่ยเช่นเพียงเนี่ยฮะตาตาไอ้เงี้ยเงี้ยนี่เชื่อใจเช่นเพียงเนี่ยเงี้ยเงี้ยจู้ตัวเลยเช่นเพียงตาตาเป็นดีสีกาบุเลยไม่ใช่เปล่าตาตาเป็นดีกุเลยคุ้มสุดสาดีอะไรไม่ใช่ได้ด้วยแล้วก็ยี่บางเพียงบางมาบุสุ่ยตัวเพียงโลกเรียดีกำมังยิ่งเสียดียงเสียมหาโลกอะไรเช่นเนี่ยฮะสุบีกาลาปริยัติคือจุฑาเรียงจุฑาบาสุระอุตตะ4ฌานเนี่ยตะบี้เดียวจุ่มแน่ค่ะไต่ท้วมมาดุติยะไต่ท้วมเนี่ยน่ะก็อ๋อปริยัติก็เลยฉะนั้นเองเราตลอดทั้งนี้ตัดนี้ชื่อนี่ตามนี้แล้วเสร็จนี้ลงนี้ฉะนั้นเองภิกษุเยไคง่าออกลุกผู้อย่ายีสุระอุตตะแล้วกูเยก็กูเยเจ็ดก็ปริยัติเนี่ยมาบีดีတော့ตื่นแน่มาตังกระวัฏทุกข์တော့โมทนะทายะปัพพิสังยาสามิกะจำมาดีသံဃာမထမြောက်ဖို့ရာအဖြစ်ဆိုယူခဲ့ပါတယ်ဆိုတော့ပရိယတ်ကိုလုံလုံလောက်ဆယ်ပြီးလို့ရှိရင်ပရိပတ်များကိုလည်းဆက်လက်ပြီးဒီကရကြိုးစားပါအောင်ဆိုတာကိုလည်းဒုတိယအဆင့်တိုက်တွန်းပါတယ်။ဘာကြောင့်လဲလို့မေးကြတာဓမ္မပဒလာပြန်တော့ပရိယတ်ကနွားကြောင့်ပါကပရိပတ်ကနွားနို့ပိုင်ရှင်กว่าဘုရားကဟောထားပြန်တော့နွားကြောင့်ကဖြစ်နေကြီးလဲအချိန်မကုန်ပဲနဲ့နွားနို့ပိုင်ရှင်အဖြစ်ကိုလည်းတက်လှမ်းပါအောင်ဆိုတာကိုလည်းတိုက်တွန်းရတယ်။ဆိုရဲတော့မတိုက်တွန်းပြန်တော့လေကာမောင်ဆိုင်နဲ့အချိန်ကုန်သွားပြီကြာရီဟူသည်ကြာကုန်မြင်မှုကြာကုန်သုံးဆောင်မှုညာနဲ့နေရမှုကိုလည်းရှင်ပြန်ကချွေးရဲ့ရှိသွားလို့ရှင်လေညီရဲ့ချင်းနဲ့ပန်းတိုင်မဆိုင်ဆဲဖြစ်သွားမှလည်းဆိုရပါတယ်။ဒါကြောင့်ပရိယလုံလောက်ပြီးသည်ရှားမဲ့နိုင်ပฏิပတ်တည်ဟူသောအလုတ်တရားကိုလည်းရှင်ပြန်များကျူးစားကြပါဦးဆိုတာကိုလည်းတိုက်တွန်းလိုက်ပါတယ်။အဲ့ဒီပရိဝါတိုက်တွန်းခြင်းဒီကားလို့ရှင်ပရိဝေဒဆိုတဲ့ညာနဲ့တူတဲ့ပရိဝေဒအစရှိသည့်တို့ကိုလည်းကျန်ရမြသည်ကိုရေးကိုတာပြည့်စုံစေခြင်းကြောင့်ဟာပရိဝေဒညာကိုပေါ့ရောက်အောင်လဲသူ့အစဉ်အတန်းတိုင်းတက်ပါခုံနဲ့တက်လို့မရဘူးဆိုတာကိုလည်းပတ်ခုံတက်လို့မရဘူးဆိုတာကဘယ်လိုကြောင့်ဟောပါလိမ့်မလို့မဲတဲ့အခါဘယ်လိုကြောင့်ဆုံးမပါလိမ့်မလို့ဆိုတော့ညာကပရိညာမရှိဘဲနဲ့တိရဏပရိညာမဖြစ်ပါဘူးသီလနာပရိညာမရှိဘဲနဲ့ဘာနာပရိညာမဖြစ်နိုင်ပါဘူးဆိုတာလေရှင်ပြန်နိုင်ဥတ္တရဘာလို့တက်တဲ့အခါသိပြီးသားဖြစ်ပါဒါကြောင့်ညာတလို့ဒီသရိယမပိုင်ညာတမဖြစ်ဘူးပฏิဘာမပိုင်သီလနာမဖြစ်ဘူးပฏิဘာမပါလို့ရှိရခြင်းလေဘာနာပရိညာဆိုတဲ့ဥစ္စာပရိပတ်ကမှဆက်တဲ့ရမှာဖြစ်သောကြောင့်ကိလေသာပယ်မှုကိုလည်းမဖြစ်နိုင်သောကြောင့်အော်တို့ဒီပထမအဆင့်ခိုင်မြဲလို့ရှိရင်ဒုတိယအဆင့်တဲအောင်မှဒုတိယအဆင့်တဲ့ပြီးတတိယအဆင့်မှာငါတို့တက်ပြီးကာလချမ်းသာအောင်နေမယ်ဆိုတဲ့စိတ်ထားကလည်းတချို့ဘုရင်ဒုတိယလည်းဆက်ရတာသင်ပေးလိုက်တာပြီးမှလေးဝိနည်းတွေသင်ပေးလိုက်တယ်ဟိုတော့ရတယ်ရောက်သွားတဲ့အခါကာယိကကွေးပြန်ဆနေတဲ့ကိုတော်ကသိမ့်များကလေးတွေနဲ့ချိန်ကုန်းနေတာကသိမ့်များပါတယ်အဲဒါကြောင့်ဒီလိုလေးအလုတ်ကြီးလောက်လာပြီးမှတငယ်ပြန်ရတဲ့ဖြစ်ဟာလဲအမတန်ရုပ်ဆိုးသောကြောင့်ဟုတ်နော်ပရိယကံနေပရိပတ်တက်ပါပရိပတ်ကံနေပရိဝေဒရတာကိုသုံးဆောင်ခံစားကြပါဆိုတာကိုလည်းအများကြီးတိုက်တွန်းပါတယ်ဆိုတာကိုလည်းမှတ်ကြပါအဲ့တော့မေလိုတပည့်တို့လောကမှာလုံးမဲတော့သံလေခတ်ဆုပ်ကိုကြွားကြည့်ပါရှင်ပြန်အများကြီးပရိပတ်တက်နည်းကိုသံလေခတ်ဆုပ်ကမူတည်ကြည့်ပါမူလပါဏလပါဏိယသံလေခသုတ်ပြလိုက်တဲ့အခါကျတော့ကိုယ်ဤယဉ်ကျေးမှုဖြစ်တဲ့ပထမအချင်းဟာအောင်မြင်ပါလိမ့်မယ်။ပရိယနဲ့သင်ထားလိုက်တော့ဒီဘာကသတိချွေရင်းနေတယ်။ဟာငါသတိကိုဖြစ်မချွေရင်းအောင်လုပ်မယ်ဆိုတာအဲ့ဒါသံလေခခေါ်ပါလိမ့်မယ်။သူကဝရိယလေးရောင်းနေတဲ့တပါးသောပုဂ္ဂိုလ်ကဒါပေါ်မှာတော့အကျင့်ပေါ်မှာတော့ရော့နေလို့ရှိရင်ငါကမရော့အောင်လုပ်မှဆိုတာလေဒါသံလေခဖြစ်ပါတယ်ဆိုတာကိုမှတ်ဒီကဗာဠိပါဒကံလွန်ကျူးနေတယ်။ငါဗာဠိပါဒကံလွန်မလွန်ကျူးတော့ဘူးဆိုရင်လည်းသံလေခဖြစ်ပါတယ်။ဒီကမူကားပြောတယ်ငါကမလွန်ကျူးတော့ဘူးဆိုလို့ရှိရင်လည်းသံလေခဖြစ်တယ်၊သီရဖြစ်သောကြောင့်
မကောင်းတဲ့အလုပ်မြင်နိုင်တယ်ငါမလုပ်ဘူးငါမလုပ်ဘူးဆိုတော့ကြောင်ကျမှုဒီသံလေခပါဒါခေါင်းမအောင်လုပ်တာပဲအဲ့ဒီကစပြီးတဲ့ကာလဘုရားသခင်ကိုရမေကြီးကသံလေခစပြီးကျင့်ရလို့ရှင်းရင်ကွာတဲ့သီလဘက်ကလုံပြီးသမထဘက်ဝိပဿနာဘက်သို့တက်နိုင်ပါလိမ့်မယ်ဆိုတဲ့အတိုင်းရှင်ပြန်လာတပါးတပါးမြင်တဲ့အခါကျလို့ရှင်းရင်သူကမကောင်းခြင်းဝတ်စားနေတယ်မကောင်းတဲ့ရင်ကျင်းကျင်ငယ်စွန့်နေတယ်မကောင်းဖြစ်သွားမှုလာမှုတွေလုံနေငါမလုပ်ဘူးကဆိုရင်တန်လေးခဖြစ်တာပဲသူကမှုကပြောနေတယ်ရေရေပြောနေတယ်ဘာသာရမဒါနမွေးလျော်နေတယ်ငါတော့မွေးလျော်ဘူးဆိုရင်တန်လေးခဖြစ်တာပဲအဲဒါကြောင့်တန်လေးခကိုလက်သုံးထားပြီးကာလမကောင်းတာမြင်လေလေကိုကမကောင်းတဲ့အလုပ်လုပ်လေလေလုပ်ကြလေရှင်းဖြင့်ဒီသာသနာတော်ကြီးဟာအများအတွက်လည်းခိုင်းတယ်ပဲလေးပါးကပိတ်ဒီကလာကိုမှန်းကြီးတော့ဖြစ်တဲ့တဏိခာနဲ့တက်ပြီးဥပဒနာညာမင်းညာတက်ကြမှာဆိုရင်ဖြင့်အားလုံးသောသံဃာများတို့ကိုမှန်းကြီးအားဖြင့်သံဃာဝတ္တုကတော့မောစနခြာရဆိုတဲ့လွတ်မြောက်ခြင်းဟာသေးသေးချာချာဖြစ်နိုင်တယ်ဆိုပြီးမှတ်ပြီးဒီကလာဩတဏိခာတို့မူတယ်ပြောတာပါလားဆိုတာသဘောကျပြီးဒီကလာဒီချိန်မဲ့ဆုံးမမှုကိုသတိပေးမှုကိုရက်ဆက်လိုက်ပါတယ်မင်းခတော့တန်းနေကြံ